ရသည်ဥဒုပြောင်းလဲမှုတွေဖြစ်ပွားနေတာလေးတဲ့နဲ့အမြဒရင်းတွေထဲမှာတွေ့နေရတယ်ဖြစ်နေကြပဲဘာလို့စိတ်ပူရမှာလဲဒါပေမဲ့ဖြစ်နေတာကရိုးရှင်းတဲ့အနေဒါမဟုတ်ဘူးခေတ်အစနစ်တွေဟာအချိန်နဲ့အမြတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်လို့နားလဲဖို့အလွယ်ပါဘူးအရင်ကစိတ်ပူစရာမလိုပေမဲ့ခုချိန်မှာတော့ပုံမှန်အနေထားမဟုတ်တော့ပါဘူးကောင်းပြီသိပ္ပံပညာရှင်တွေနဲ့ ဘာသာရဲ့အတိတ်ကရောလည်းငါလည်းကအဖွဲ့တွေကရောအစိုးရတွေကရောအားလုံးကနေဓာတ်ဥဒုပြောင်းလဲမှုကအရေးကြီးတဲ့အနေအထားဖြစ်လာတာကိုလက်ခံလာကြပြီအရာရာဟာပူနွေးလာနေပြီဆိုတာတတိပြုမိလာကြပြီလူသားတွေဟာဗဘာကြီးပူနွေးလာမှုကိုပို့ပို့ဆိုးလာအောင်လုပ်နေကြတယ်လူသားတွေမှာဗဘာကြီးကိုတောင်ဖြစ်စည်းပြစ်နိုင်တဲ့စွမ်းအားတွေတစ်ပြေးပြေးနဲ့လိုးလာပြီပေါ့ကာဗွန်နဲ့အခြားဖန်လုံရင်တန်းငွေတွေထိုးချင်း
ဆိုရင်ရတွေဖြစ်လာပြီကမ္ဘာတဝန်းမှာသဘောတူညီမှုတွေရရှိလာကြပြီကာဗွန်ထုတ်လွှတ်မှုများကိုလျှော့ချဖို့ခြေလှမ်းများအနေနဲ့ကတော့ red အပေါင်းလိုမျိုးတက်တော့ပြုံးတိမှုအရှိန်လျော့ကျသွားဖို့နဲ့ဖြစ်နိုင်ရင်တက်တော့ဆုံးရှုံးမှုတွေရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရာတွေကနေလျှော့ချဖို့ဆောင်ရွက်ကြဖို့ပါပဲ red အပေါင်းရအပေါင်းဆောင်ရွက်ခြင်းဖြင့်တက်တော်တွေကိုခုပြတ်ခြင်းတွေမလုပ်အောင်တိုင်းပြည်တွေကိုရံမုံငွေတွေပေးတယ်တိုင်းပြည်တွေရဲ့ထင်းသိမ်းစည်းတွေကိုပေးပါတယ်ပွားများအောင်လုပ်ဖို့ရံမုံငွေတွေချပေးပါတယ်တော်လေးကောင်းပါတယ်အိပ်ပဲရှိပြီးရာသီဥတုပြောင်းလဲမှုကိုစတင်တိုက်ခိုက်ရမှာအခြေခံအုတ်မြစ်တစ်ခုအသေးချဖြစ်နိုင်ပါတယ်ဒီကမျိုးစုံမျိုးကွဲများအရေးအတွက်လဲလင်းမြန်စွာရော့ကျနေခြင်းကိုအသေးချကာကွယ်နိုင်ပါတယ်တစ်ထုတ်လုံးမှုကနေကာဗွန်နဲ့အောက်ဆိုက်ထွက်တာနည်းလေလေတစ်ပင်တွေဟာကာဗွန်နဲ့အောက်ဆိုက်ကိုပိုပြီးဆုတ်လေလေပဲဒါကိုခဏထားပါဦးဌာနေတိုင်းရင်းသားတွေအကြောင်းပြောကြရအောင်တစ်တော်တွေအကြောင်းပြောရမယ်ဆိုရင်ပေါ့ဘာတစ်တော်များဟာတောင်ပေါင်းများစွာသောဌာနေတိုင်းရင်းသားတို့ရဲ့နေရအိမ်များဖြစ်ပါတယ်မျိုးဆက်ပေါင်းများစွာဟာသူတို့ရဲ့ပတ်ဝန်းကျင်တွေနဲ့ကျွမ်းတဝင်ရှိတဲ့ဆက်နွယ်ချက်တွေရှိနေကြပါတယ်သူတို့နေထိုင်မှုတွေအစားအစာနဲ့တယံတတအရင်းမြစ်တွေသူတို့ရဲ့ဓလေ့သူတို့ရဲ့ထုံတမ်းဥပဒေတွေနဲ့နာဝိညာဉ်ပိုင်းဆိုင်ရာငြိမ်းချမ်းသာမှုတွေဟာသူတို့နေတဲ့တစ်တော်နဲ့တစ်ခုကိုတစ်ခုအပြန်အလှန်ချိတ်ဆက်နေကြတယ်။ဒါပေမဲ့အခုတော့တစ်တော်တွေကိုစီးပွားရေးအမျက်ကြီးစားလုပ်ငန်းတွေနဲ့အခြားဖိအားတွေရဲ့တောက်လန့်မှုတွေအောက်မှာအကုန်ကျရောက်နေကြရတယ်။ဒါနဲ့တိုင်းရင်းသားတွေအတွက်တစ်တော်ဆိုတာတည်ဆုံးနေတာထက်ရှင်သန်နေမှပုံမတန်ဖို့ရှိပါတယ်။ရာသီဥတုပြောင်းလဲခြင်းကမိုးလေဝသဘုံသံတွေကိုကျိုးတက်ရောက်စေတာကြောင့်တဘာဝပေါက်ပင်တွေနဲ့တောရိုင်းတိရစ္ဆာန်တွေပြတ်ကွယ်သွားပြီးသူတို့အစားအသစ်အသောအရာတွေဖြစ်တဲ့ယောဂအသစ်တွေအစ်စပ်ပိုအစ်တွေရောက်လာတယ်။ဂျာတိဥဒုပြောင်းလဲမှုကန့်အန်ရတွေရဲ့ပြင်အားတွေနဲ့အချိန်အကြီးအတွက်တွေလည်းများလာကြတယ်။ဒါနဲ့တိုင်းရင်းသားတွေရဲ့ဒီကန့်အန်ရတွေကိုပြန်လည်ဖြည့်ရှင်းနိုင်တဲ့အင်အားဟာနှဲလာတာကြောင့်ဒါနဲ့တိုင်းရင်းသားတွေဒုက္ခတွေတွေမဖြစ်ခင်ပြုပြင်နိုင်ဖို့အရေးကြီးပါတယ်။စက်မှုလက်မှုတိုးတက်တဲ့တိုင်းပြည်တွေနဲ့မတူတာကတော့ဒါနဲ့တိုင်းရင်းသားတွေဟာကွန်ကရစ်ဂျာခန့်အကာအကွယ်တွေနည်းပညာတွေနဲ့ကျမမှုတွေမရှိကြဘူးချက်စီးမှုရှိတဲ့စီးပွားဖြစ်လေယာဆက်ပြိုးမှုတွေကြောင့်ရာသီဥတုပြောင်းလဲလာရင်သူတို့အရင်ဆုံးကျိုးတက်ရောက်မှုတွေကိုခံရလိမ့်မယ်ဒါနဲ့တိုင်းရင်းသားတွေဟာအထူးအရေးသွေးပြည့်မီယုံသာမကတက်တော်တွေကာကွယ်ခြင်းနဲ့ရက်အပေါင်းကဲသို့လှုပ်ဆောင်ခြင်းအသစ်တစ်ခုအထဲကပြန်လည်ပြိုးထောင်ခြင်းလုပ်ငန်းတွေမှာလည်းအဓိကနေရာကနေလှုပ်ဆောင်နိုင်ပါတယ်တက်တော်တွေဆိုတာသူတို့အတွက်အရာအလုံးဖြစ်နေလို့ပါပဲဘာကြောင့်သူတို့တွေကတက်တော်တွေကိုမကာကွယ်ခြင်းပဲရှိမှာလဲဒါနဲ့တိုင်းရင်းသားများမှာတွန်းဝင်ရင်းနှီးပြီးလိုလိုသိတဲ့တဘာဝတရားရဲ့ဘူးတုဒ္ဒရတွေရှိကြတယ်။သူတို့ရဲ့ရာသီဥတုပြောင်းလဲမှုတွေပေါ်လိုက်လုံးကြီးထွေရှိနိုင်စွမ်းတွေဟာတက်တော်တွေကိုထိမ့်သိမ့်နိုင်ဖို့နဲ့၎င်းကနေယူဆောင်လာမဲ့အကျိုးကျေးဇူးတွေအတွက်တန်ဖိုးဖြတ်မိရတဲ့အရာတွေပါ။ဒါဟာအဓိကအချက်ပဲ။ဒါနဲ့တိုင်းရင်းသားတွေဟာဘယ်သူမှသတိမထားမိဘဲနဲ့ရာသီဥတုပြောင်းလဲစေတဲ့ဖလုံအိမ်တန်းဝင်များပြားလာတာတွေအတွက်ပါဝင်ကူညီနေကြရတယ်။အခုချိန်ဟာသူတို့တွေစီကနေလိလာဖို့သူတို့ဒီလိုရေရှည်တည်တံ့တဲ့နီလန်းတွေနဲ့ဘလို့နေနိုင်ကြတယ်ဆိုတာအလေးထားဖို့နဲ့အားလုံးရဲ့အကျိုးတွေအတွက်ဒီပူတုဒ္ဒရွေကိုအသုံးပြုဖို့အချိန်ပါပဲ။ဒါကြောင့်ပဲအရန်ရေးကြည့်ပါတယ်။ပြည်ထောင်နိုင်ငံပဲရစ်မြို့မှာ2015ဒီဇင်ဘာလတုန်းကကုလသမဂ္ဂရာသီဥတုပြောင်းလဲမှုအပေါ် UNFCCC ကစူးစီးလှုပ်ဆောင်တဲ့ညီလာခံတစ်ခုမှာလူအခွင့်အရေးအခြေပြုချဉ်းကပ်မှုဆိုတာကိုလေးထားခဲ့ကြပါတယ်။အထူးသဖြင့်ဌာနေတိုင်းရင်းသားများ၏လူအခွင့်အရေးတွေပါဝင်လာခြင်းကိုအလေးထားခဲ့ကြပါတယ်ကုလသမဂ္ဂဌာနေတိုင်းရင်းသားများအခွင့်အရေးဆိုင်ရာကြီးညာသာတမ်းတွေထက်သွင်းရေးသားထားသလိုပါပဲထူစာတမ်းကိုဌာနေတိုင်းရင်းသားများဆိုင်ရာကပ္ပညီလာခံစာတမ်းရဲ့ရလက်အပေါ်မှာမှီညှမ်းထားပါတယ် COP21 ကိုလည်းရည်ညွှန်းမယ်ဆိုရင်ဒီညီလာခံရဲ့အရေးအကြီးဆုံးညီမှန်းချက်ကိုလည်းရည်ညွှန်းထားတာကရာသီဥတုပြောင်းလဲခြင်းကိုဂိုင်းတွယ်ဖြည့်ရှင်းရာတွင်တိုင်းပြည်တိုင်းပူးပေါင်းဆောင်ရွက်မှုနဲ့အလုံးစုံသဘောတူညီမှုအပေါ်လက်ခံရန်ဖြစ်ပါတယ်ဒါဆိုရက်အပေါင်းကိုပြန်သွားကြရအောင်စာပြပေါ်မှာတော့ရက်အပေါင်းဟာတက်တော်တွေကိုထိမ့်သိမ့်ဖို့တင့်တော်တဲ့နီလန်းပဲ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအဖြစ်အပျက်ကိုပြောပြမယ်ဆိုတာကတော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 ့ဒီအဖြစ်အပျက်ကိုပြောပြမယ်ဆ
ဒီနေ့ကျွန်တော်တို့ရဲ့တိုင်းပြည်တွေအတွက်ဌာနေတိုင်းသားတွေရင်းနှီးရင်ဆိုင်နေရတဲ့ပြည်ထနာများစွာကိုဖြေရှင်းနိုင်ဖို့အတွက်ရက်အပေါင်းရဲ့ကောင်းမွန်တဲ့လုပ်ငန်းအောက်မှာဆောင်ရွက်နိုင်မဲ့အခွင့်အရေးပဲစူပေါင်းဖြစ်ထွန်းနိုင်တဲ့အရာတွေကတော့မြေယာလုပ်ဝဲထားရှိခြင်းနဲ့မြေယာအခွင့်အရေးများဌာနေတိုင်းသားတွေရဲ့ဓလေ့ထုံးတမ်းဥပဒေနဲ့လက်တွေ့လုပ်ငန်းများကိုအတိမတ်ပြုခြင
ye mia. Lu ne su a chu twet, taya ma win a myat thau tit daw phyet si chin mia go. Ana chi lu rue ga han da chin. Lu so pe nai ne a ya rue ga tha ne tai yin da mia. Tit daw mia rue selat pi shin tan ni than yin ne tit ma houte. Tit daw twet phyet si mia go selat a thau pyu nai ye. Tha ne tai yin da mia rue ye yu ya pinya bu tu da rue ne a lo kai mia go a le tha pi to tet se ye. Tha ne tai yin da rue go ta ke tit daw pyu di ao. Long need it to resort at you, Marigo, so that I ye. Now, Biro, Chesi Bin in a yarriga, Lune asa oo, Pinay Jama in it. Lumu ye long amia to a pana winya, see boy a tetoa and yet talk to a barway, Neakana so ma, Yamon winya yashiao, Lampwin Beijin, Tane Tayenda Risigani, Dijogababoma, Badumaso, a choche do re yashini jabare. You don't let any net, Tudu happy, the door go so shall nine be to the Chibo Pundula, my babe today. Dan Riga, not on Gonglo, Manai Mamala. Casu Piatanaga Palais,